老板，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 
အခုကြည့်နေတဲ့တည်းမှာလန်ကိုစရာလူတွေပါတယ်ကျေးဇူးအများကြီးတင်ပါတယ်လို့နော်အားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ဗျာပထမရတယ်ဒီကေပါခင်ဗျာဒီကေပထမရပါတော့အဲ့တော့စတုထားအစီအစီသွားတယ်ဘယ်လိုပဲတင်ပါခင်ဗျာဒီဆိုရှိပါလေညာကြလိုက်ပြလို့ပေါ့ဘီးလို့ညာကြသချင်းဆူပြမယ်သချင်းဆူပြမယ်ဘုညာဆက်ပါဘောပါရဘူရေဟုတ်တယ်မလဲပြန်ဟုတ်တယ်ပြန်ဟာလေဒါပါလာပြောရတယ်ကျောင်းလိုက်မလို့ပြင်ကောင်းကြတယ်ကျောင်းလိုက်ပြေးပြေးလိုက်ပြေးအဲ့ဒါကြော်လိုက်ကြော်လိုက်ကြော်လိုက်ဒါကဘုရားကဘုရားနဲ့ကြည့်နေတာပါဟုတ်ကဲ့ပါဗျကျေးဇူးတင်ပါတယ်ဗျအဲ့တော့ချက်တရားတင်ပါအားလုံးကိုအောင်ပါနော်ကိုအောင်နေလေမိုးကိုမင်းကျွန်တော်ကိုမင်းသားကြီးတို့တင်ပါခင်ဗျာချက်တရားတင်ပါကိုအောင်ပါဒါနေလေမိုးပါဒါကိုမင်းပါခင်ဗျာပွားမင်းမင်းပါတယ်ဒီတင်ရပါလေသမားစု MDK ရရသွားပါတယ်ခင်ဗျာဒါတော့ကိုမင်းသားကြီးပါခင်ဗျာဒါတော့တရားစုရရှိသွားတဲ့ချက်တရားသင်ဖြစ်ပါတယ်ခင်ဗျာစုဝေးအားလုံးနဲ့ဆုဆွဲကြရပါခင်ဗျာဟုတ်ပါတယ်ចောင်းလိုက်လို့ရသွားပါတယ်ဒီလေးကလမ်းတရားပြီးတော့ပြီလားဟုတ်ကဲ့ပါအခုစူပေးဘောလေးလွင့်နေပါတယ်ဗျာစူပေးဘောပြီးရဲ့ညကြမှာပဲတစ်ခေါက်လိုက်ပြန်လွင့်ပါလို့မယ်ဗျာအစင်မပြေတဲ့ခါကြီးတစ်ခါတည်းပန်းပြေတယ်ဟုတ်ကဲ့ပါကိုကြီးကျွန်တော်တို့မဆက်ရင်မအောင်ဖြစ်ပါဘူးဗျာဟုတ်ပါတယ်ကျွန်တော်နေ့လည်းဖျားသွားတာလို့ပါဗျာအောင်ကြီးတွေလည်းကျွန်တော်နေခဲ့ပါတယ်ဒီခေါ်နေတယ်ဟုတ်ပြီပါတော့ကောမလေးနဲ့ငါစကားပြောဘူးကောမလေးမရှိဘူးဟမ်ကောမလေးမရှိဘူးဆိုတော့ကောမလေးနဲ့မပါဘူးဟာကိုပင်လာတယ်ပါနော်ပင်လာတယ်ကိုစမမပါဘူးပင်လာတယ်ကိုစမမမဟုတ်ဘူးပင်လာတယ်ကိုအောင်လေးအတွက်အတွက်ပါကိုကိုအားချက်ဒါတော့ကိုအားချက်ပါနော်နောက်ဆုံးကတော့ကိုပလာတာဖြစ်ပါလိမ့်ဗျာဟုတ်နောက်ဆုံးကတော့ကိုပလာတာပါဗျာနော်ကိုကြီးတွေနဲ့မာ30သိန်းဆိုတော့မနေတော့မနေပါဘူးဗျကိုကြီးကျွန်တော်လည်းဒီဟိုလောက်လို့လေပြန်တော့ဗျ30သိန်းဆိုတော့အကျွေးကြည့်ပါလေပြောလိုက်အကျွေးကြည့်ပါလေကြည့်ကြည့်ပါလေကြည့်သေးဘူးလားဟုတ်ကဲ့ပါဗျစိုးထားတယ်မိုက်ထားတယ်ကြည့်ပါလားတင်ပါဗျဟုတ်ရက်ကွက်ထဲမှာကြီးကရငါးထားကြည့်ပါလားဟုတ်ပါဘူးတော့ဒါကတော့ဘွားတက်တော့အတင်းကိုစုတော့ကိုစချောင်ကောင်းနေတယ်ညီလေးတော့ဟုတ်ပြီကိုလင်းရေကျွန်တော်လည်းမဟုတ်ဘူးပြန်ရှိတယ်လို့ပြောလို့လည်းတော့ကျွန်တော်ကိုလည်းအခုကတည်းကတော့ဒါဖြစ်နေတယ်အာဂတ်မတ်စုတွေကိုညီလေးတွေအကောင်းဆုံးစုတွေပေးဦးမယ်ထင်တယ်နော်အကောင်းဆုံးစုတွေဆေးရချွေးချင်းရဘယ်အောင်ဒေတာရောက်ပါလားဒါကြောင့်ချွေးရဘယ်အောင်ကဲပါအဲ့ဒါကဘာကျွေးတင်တာလဲလေဒီမှာအကောင်းဆုံးတွေ့လာရေအကောင်းဆုံးတွေ့လာရေနေုပ်နေနားထောင်တယ်ကဲနားထောင်ပြီပါအကောင်းဆုံးစုအကောင်းဆုံးစုတွေလာပါပဲဘယ်လဲတခြားတို့တက်ဆိုလူငယ်ကစားတမဆူပါဗျာလူငယ်ကစားတမပြီးဟာ
ားသမားစုပါဗျာကောင်းဆိုင်တာစုပါဗျာဟုတ်ပါတယ်ခင်ဗျာမျိုးလေးကြောင့်ပေါ်ရတာเนาะဒါမျိုးလေးကြောင့်ပေါ်ရတာမျိုးလေးတော့မလေးတော့ကြောင့်ပေါ်ရတော့ပါပထမစီရပထမစီရဘုရားရှင是前面完美的表现好压了吧拜托高中是压了吧别老板的老鬼这老鸡那不来了这老弟弟面不开的满里吧打满里吧怎么样ครับเดี๋ยวเลี้ยวอ่ะถ้าเราตั้งชินซ้องสุยาตัวเลยเราก็ซ้าเบ่งมาซ้าเบ่งขึ้นมาเลยเป็ดซ้าเบ่งจะมาตั้งชินซ้องสุเนี่ยครับเจอดากูเดียวเลี้ยวอ่ะพอเสร็จไล่มาดีกว่าดิกวยพี่พอเสร็จเนาะผมไม่ชินแต่คาเพ็ดอ่ะชอบคุณแม่ไม่ชอบพูดดีกว่าเลยอะแล้วตัวเราประมาณตัวเราได้ใจสุดยาสีตัวแล้วยูเกเต็มขึ้นมาครับเนาะดูเลยจองได้เบลีบ้านนี้ป่ะครับเนี่ยจอ4 3 4ไต่ๆเนี่ยเดี๋ยวจะบ่ย้ายออกมาแกว่าถ้าปรมาสุยาชื่อแอม 2K เต็มป่ะครับเนี่ยคนนี้ดีๆแต่เนาะทีนี้แม่มาแล้วว่ะฮะกูเดียวเลยอ่ะจีเวดีน่ะมาขัดนะเว้ยกูมายောက်ละบ้าตะดิโอ๊ยเอาโกบ้าเว้ยเอาโกบ้าเว้ยอ่ากูเชิญมาโหเดียวเลยก็จีบวยมาเว้ยวนขึ้นมาประมาณสุยาเนี่ยทําดีเก่งดูเงยฉีดแต่อะเต็มมาสู้ขอดูสู้ขอดูเจ้ามาสุยาเนี่ยเต็มเลยขอดูดีกว่าล่ะๆขอดูขอดูมาล่ะขอดูมาล่ะမျိုးလေးကြောင်းတိုင်းပါလုံးပါတယ်ဒါကတော့မျိုးလေးเนาะသူ့ရဲ့ fan လေးတွေသူ့ကို15ရင်းနဲ့ကြာเนาะ15ရင်းเนาะสักหน่อยจอยได้เลยอ่ะเนาะสักหน่อยจอยได้เลยอ่ะบาเลยสักหน่อยจอยได้เลยอ่ะสักหน่อยไม่ได้หรอกไปย้ายได้ย้ายได้ย้ายได้ลงจ่าได้ตาเยอ
်ပါဘူး။